မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ April 17ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 73.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအာမီပါ今天的人类在马路给人比苗人苗起在卡拉亚那口啊的人他那就过门的人家外嘛既然那里不帮着破瑞嘎带开顶白来把的个前比甘麦苗内快那么要嘎是高兴的 SNA 的破路的水他的是看过个前路来的马路给人不帮着破瑞嘎带开心里那个把的的人来的马路个前比怕干那样嘎是高兴的对阿兰唱他比那那出来的对ဖကမ်းမှာ KIA ရဲ့ထိန်းချုပ်မှုဘလောက်ထိကျေပြန့်သွားပြီလဲချင်းပြည်နယ်မတူပီက PDF တွေကချင်းညီနောင်အဖွဲ့တွေနဲ့ပူးပေါင်းသွားမယ်လို့ကြေညာချက်ထုတ်ပြန်တဲ့အကြောင်းသတင်းပေးပို့ခြင်းနဲ့မွန်ပြည်နယ်လွတ်တော်ဒုတိယဥက္ကဋ္ဌဟာဦးအောင်နိုင်ဦးကိုစစ်တပ်ကဘာလို့ဖမ်းဆီးသွားတာလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူစိုင်းမင်းကနေတင်ဆက်ပေးသွားမှာပါကရင်ပြည်နယ်မြဝတီမြို့ခြေဆိုင်ခရယာ295တပ်ရင်းဌာနချုပ်ကိုအပီလာစရနေညပိုင်းမှာ KNL ပူးပေါင်းတပ်ဖွဲ့တို့ကတိုက်ခိုက်သိမ်းပိုက်လိုက်ပြီးတိုက်ပွဲတဲ့စစ်ကောင်စီဘက်ကထိခိုက်ဒေဆုံးမှုများပြားခဲ့တယ်လို့ထွက်ပြေးနေရသူတွေလည်းရှိနေတယ်လို့စစ်ရေးတရင်ရင်မြစ်တွေကပြောပါတယ်စစ်ကောင်စီတပ်295တပ်ရင်းဌာနချုပ်ကိုအပီလာ9ရက်နေ့နေ့လယ်ပိုင်းကစပြီး KNL ပူးပေါင်းတပ်ဖွဲ့ဘက်ကဝင်ရောက်တိုက်ခိုက်ခဲ့ရမှာအပီလာစရနေညပိုင်းမှာသိမ်းပိုက်ရရှိခဲ့တာလို့စစ်ရေးတရင်ရင်မြစ်တွေကပြောပါတယ်ခလျာ295တိုက်ရင်စခန်းသိမ်းတိုက်ပွဲတွင်စစ်ကောင်စီတပ်ဖွဲ့အများအပြားထိခိုက်ဒေဆုံးခဲ့တယ်လို့ထိုင်းနိုင်ငံပဲ့ချန်းကိုအမတ်နှစ်ချစ်ကြည်ရေးတရားကနေတဆင့်ထွက်ပြေးသွားတာတွေလည်းရှိနေတယ်လို့ဆိုပါတယ်ကချင်ပြည်ကမိုင်းမြို့နယ်ခွဲနတ်များကျေးရွာအခြေဆိုင်ခမရ33လက်အောက်ခံခမရ113နဲ့ SNA တပ်ဖွဲ့တို့တက်ဆွဲထားတဲ့စခန်းကိုကချင်လူလတ်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်ရှင်းလင်းခဲ့ပြီးစစ်တုံးပန်းတွေလည်းဖမ်းဆီးရမိခဲ့ပါတယ်။ April 9ရက်နေ့မနက်ကတရင်မူဘုံမူးစရာနဲ့ဦးဆောင်တဲ့အင်အား60နဲ့နတ်များပြည်သူစစ်ကောင်းဆောင်ဦးလာမြင့်ဦးဆောင်တဲ့ပြည်သူစစ်အင်အား20ကျော်လောက်ထိုင်ထားတဲ့စခန်းကို KIA နဲ့ပူးပေါင်းအဖွဲ့ကထိုးစစ်ဆင်တိုက်ခိုက်ခဲ့တာပဲဖြစ်ပါတယ်။မနေ့ကဗုဒ္ဓနေ့အထိတိုက်ပွဲကဆက်လက်ပြင်းထန်နေခဲ့ပြီးတရားပြင်းထန်စွာရရှိခဲ့တဲ့ပြည်သူ့စစ်အဖွဲ့ဝင်တချို့ကလည်းစခန်းထဲကနေခေါ်ထုတ်သွားကြတယ်လို့မြေပြင်စစ်ရေးသတင်းအရင်းမြစ်တွေကပြောပါတယ်။အဲ့ဒီစခန်းဟာဒီကနေ့မနေ့အစောပိုင်းမှာတော့အလံဖြူထောင်လာခဲ့ကြောင်းနဲ့စစ်တုံးပန်းအယောက်30လောက်ကိုလည်း KIA ဘက်ကဖမ်းဆီးရမိထားတယ်လို့ဆိုပါတယ်။ဖမ်းဆီးရမိခဲ့တဲ့စစ်တုံးပန်းတွေကတော့စစ်ကောင်စီတပ်သား25ယောက်နဲ့ရှမ်းပြည်ပြည်သူ့စစ်အဖွဲ့ကတက်တာ9ရောက်ဖြစ်ပါတယ်ရခိုင်နဲ့ချင်းပြည်တူတူသူရဲ့ဂျိုးစီပွားကိုအပြန်အလှန်ဆောင်လျှောက်ကူညီရတဲ့အတွက်ရခိုင်တပ်တော်အေနဲ့လက်တွဲဆောင်ရွက်သွားမယ်လို့ချင်းညီနောင်အဖွဲ့ကတင်းထုတ်ပြန်ပါတယ်။အီဘီလာ၁၀ရက်နေ့မှာကြားရောက်တဲ့ရခိုင်တပ်တော်အေရဲ့15နှစ်မြောက်နေ့ပတ်လည်နေ့အခမ်းအနားကိုချင်းညီနောင်အဖွဲ့ကတဝင်လွှာပေးပို့ရမှာထည့်တွင်ပြောဆိုထားတာဖြစ်ပါတယ်။အာနာရှင်စနစ်အလုံးစုံချုပ်ငြိမ်းပြီးအမျိုးသားတန်းတူရေးကိုကံကြမ္မာကိုဖန်တီးရေးတို့အပြင်ရခိုင်ပြည်သူလူထုနဲ့ချင်းပြည်သူလူထုတို့ရဲ့ဂျိုးစီပွားတို့ကိုအပြန်အလှန်ဆောင်လျှောက်ကူညီရေးတို့အတွက်အေအေနဲ့လက်တွဲပြီးပန်းတိုင်ရောက်ရှိတဲ့အထိအတူချီတက်သွားမယ်လို့လည်းချင်းညင်အောင်ဖွဲ့ကဆိုပါတယ်မွန်ပြည်နယ်လွတ်တော်ရဲ့ဒုတိယဥက္ကဋ္ဌဟောင်းဒေါက်တာအောင်နိုင်ဦးကိုဗုဒ္ဓနေ့မနက်9နာရီလောက်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကဖမ်းဆီးလိုက်တယ်လို့မိသားစုနဲ့နှိစက်သူတွေကပြောပါရယ်။ကျမျိုးမျိုးနဲ့ဂျိုင်းမြစ်ဒေသထဲမှာရှိတဲ့ကော့သက်ကော့ဆွယ်ရွာဘက်ကစစ်ဘေးရှောင်တွေကိုဒေါက်တာအောင်နိုင်ဦးကလူသားချင်းစာနာမှုအကူအညီတွေတွားရောက်ပို့ပေးတဲ့အချိန်ဖမ်းဆီးခံခဲ့ရတာလို့နှိစက်သူတစ်ယောက်ကပြောပါရယ်။လက်ရှိမှာတော့ဒေါက်တာအောင်နိုင်ဦးနဲ့အတူလိုက်ပါသွားတဲ့သူတချို့နဲ့လည်းအဆက်တွေမရဖြစ်နေပြီးစစ်ကောင်စီဘက်ကပြန်လွတ်ပေးတာမျိုးမရှိသေးဘူးလို့ဒေါက်တာအောင်နေဦးနဲ့နှိဆက်သူကဆိုပါတယ်။တမျိုးလုံးပြိုပြတ်သွားခဲ့ပြီးဖြစ်တဲ့ရခိုင်ပြည်ပေါက်တော်မြို့နယ်မှာဒီကနေ့မနက်မှာတော့စစ်ပေးရှောင်နဲ့စုပေါင်းပြီးလူငယ်12ယောက်ကိုစုပေါင်းရှင်ပြုတ်ပေးခဲ့ကြပါတယ်။အသက်10နှစ်အောက်ရှင်9ပါးနဲ့အသက်20အရွယ်ရှင်5ပါးစုစုပေါင်း12ပါးကိုစစ်ပေးရှောင်နေတဲ့ဆရာတော်တစ်ပါးက UCB ရှင်ပြုတ်ပေးခဲ့တာလို့စစ်ပေးရှောင်တယောက်ကပြောပါတယ်။ပေါက်တော်မြို့မှာစံရလ19ရက်နေ့မတိုင်မီရ
ရတွေကရခိုင်တပ်တော်ရေနဲ့စစ်ကောင်စီတပ်တို့အကြတိုက်ပွဲတွေပြင်းထန်ခဲ့ပြီးစစ်ကောင်စီကပောက်တော်တမျိုးလုံးကိုရေချောင်းလေချောင်းကနေလက်နဲ့ကြီးဘုံတွေနဲ့ဖျက်ဆီးခဲ့တာလို့ဒေသခံတွေကနရင်ဇရာကိုပြောပါတယ်လက်ရှိချိန်ဒီပောက်တော်မျိုးနဲ့တခုလုံးကပြည်သူတွေဟာနိစရာဆွေမျိုးတွေနဲ့ဘုံတော်ကြီးချောင်းတို့တွေမှာ ကိုလုံးနေကြပြီးစာဝတ်နေရေးအခက်အခဲတွေလည်းရင်ဆိုင်နေကြရပါတယ်ဒီအခက်အခဲတွေကြားကနေပဲပုတ်တပါတာထုံတန်းအစဉ်လာရာတူတာမြေမြစ်တွေကိုစုပေါင်းရှင်ပြုတ်ပေးခဲ့ကြတာလို့စစ်ပေးဆောင်တွေကပြောပါတယ် နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ် ဒီ အစီအစဉ် ကိုတော့နေ့စဉ်မြန်မာစံတော်ချိန် 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ် ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါဖကန်းမြို့နယ်နတ်မြားစခန်းသိန်းတိုက်ပွဲ300မြောက်တဲ့နေ့မှာပဲစစ်ကောင်စီဘက်ကအလံဖြူထောင်းလက်နက်ချခဲ့ပြီးအရာရှိတချို့အပါအဝင်အင်အား300လောက်ကိုကချင်လွတ်လပ်ရေးတပ်မတော်KIA ကဖမ်းဆီးရမိခဲ့တယ်လို့ဆိုပါတယ်အသေးစိတ်ကိုတော့ကချင်သတင်းဌာနကအမူအရာသတင်းပေးဖို့ထားပါတယ်ကချင်လွတ်လပ်ရေးတပ်တွေဧပြီလ9ရက်နေ့မနက်ပိုင်းစတင်ဝင်ရောက်တ
င်းပိုက်ထားပြီးလို့ကရင်နဲ့နီးစပ်တဲ့နန်ယာဒေတာကံအမျိုးသားတယောက်က KNG ကိုပြောပါတယ်။ Telephone to center lesson shiram controls kaina yuwa ma ။ဒီမနက်ခုနှစ်နာရီလောက်မှာစစ်သားအယောက်30လောက်ကအလံဖြူချောင်းကြီးထွက်လာကြတယ်။အားလုံးကို KNG ခေါ်သွားပြီးတက်သေးကိုပြန်ပို့ဖို့လည်းမပြန်ရဲဘူးလို့ပြောတယ်။ KNG ကအမြန်ထွက်လာဖို့တက်ဆုပ်ပေးကိုပြောနေတဲ့ကြားကသူတို့ကအထက်အမိန်နဲ့ပြေးရမယ်လို့ပြောလို့ပြကြတယ်လို့ကြားတယ်နိုင်ရစစ်ကောင်စီတပ်သားတွေအလံဖြူထောင်လက်နက်ချတဲ့အပြီးမှာပဲ KAI ကတပ်သွင်းမှရှိတဲ့စစ်လက်နက်ခဲယမ်းတွေကိုကားနဲ့တည်ယူနေကြပြီလို့ပြောပါရယ် KAI ပူးပေါင်းတပ်တွေတင်ပိုက်လိုက်တဲ့နိုင်ရတပ်စခန်းမှာပြည်သူ့စစ်အပဝင်စစ်ရင်အားတရာဝန်းကျင်လောက်ရှိတဲ့တပ်စခန်းဖြစ်ပြီးတော့တပ်စခန်းတွေကရန်ကုန်တောင်ဖောက်ခွဲခံရချိန်မှာလည်းပြည်သူ့စစ်ဘက်ကတိုက်စုံမှုတွေများပြားခဲ့တယ်လို့ဆိုပါရယ်စစ်ရင်အားတရာလောက်ရှိတဲ့တဲကနေအရာခံဘူတပ်ချက်ကြီးတွေအပဝင်တပ်သားစုစုပေါင်း30လောက်ကKNC လက်နက်ချအညံ့ခံရတာဖြစ်ပြီးတော့တချို့ထွက်ပြေးလွတ်မြောက်သွားတယ်လို့တိုက်ပွဲမှာတေဆုံးသွားတာတွေရှိတယ်လို့သတင်းရင်းမြစ်တွေကပြောပါရယ်။နိုင်ယာစကန်ဒင်းတိုက်ပွဲမှာ KNC ဘက်က9ယောက်ခန့်ကြာဆုံးမှုရှိခဲ့ပြီးတော့ထိခိုက်ဒဏ်ရာရရှိခဲ့သူတွေလည်းပါဝင်တယ်လို့သတင်းရင်းမြစ်တွေကပြောပါရယ်။နိုင်ယာတက်စခန်ဟာမြေကြီးနားမိုးကောင်းဘက်ကနေဝင်ပြီးတော့ဖားကန့်ကိုသွားတဲ့လမ်းမပေါ်မှာတည်ရှိတာဖြစ်ပါရယ်။ဖားကန့်ကိုတက်တဲ့ခရီးသည်ကုန်တင်ကတခုချင်းစီစစ်ဆေးတာတွေဆယ်စုနှစ်တခုကြာမူရစေဝါတွေရောင်းချပေးပြီးငွေကြေးရှာပေးနေတဲ့တက်စကန်ကြီးတစ်ခုဖြစ်တယ်လို့ဒေတာကန်အမျိုးသားတယောက်ကဆက်ပြောပါတယ်။ငါငါချက်ရမ်းလို့ရအဲရမတမ်းလို့ငါဖတ်တမ်းလို့ငါမတ်တယ်။ဒီဘက်ကလမ်းပေါ်ကနတ်မြန်နဲ့နတ်တိန်ကအရင်အရေးကြီးတဲ့စစ်တက်စကန်တွေဖြစ်တာပြောရရင်ပတ်စံရှာပေးနေတဲ့နေရာပေါ့။အဲ့ဒီနတ်မြန်တက်စကန်ကပဲရမ4တွေရောင်းချပေးနေတာဖြစ်တယ်။အခုအဲ့ဒါတွေလည်းမရှိတော့ဘူး။နောက်ပြင်အဲ့ဒီတက်စကန်မှာပဲဒေတာခဏတွားလာရင်တက်ဖြစ်ခံရတာငါရောက်တော့ရှိပြီ။ဒါကြောင့်လည်းခင်ရေကအမြင်ရှင်းလိုက်တာဖြစ်မယ်။နိုင်ယာတက်စကန်ကိုပြီးခဲ့တဲ့2017ခုနှစ်လောက်မှာနိုင်ယာဒေတာကန်တချို့ကိုပြည်သူ့စစ်အဖြစ်ဖွဲ့စည်းပေးလိုက်ပြီးတော့နိုင်ယာပြည်သူ့စစ်အဖြစ်တည်ရှိနေရကနေစစ်တက်စကန်အဖြစ်တက်ချနေထိုင်ထားတဲ့တက်စကန်ကြီးလည်းဖြစ်ပါတယ်ဒီနေ့ဖေဖော်ဝါရီလ2ရက်နေ့မှာဖကန်မျိုးဝင်အနီးနန်းတိန်တက်စကန်ကို KIA တွေတင်ပိုက်ထားပြီးဖြစ်ပြီးတော့တလကျော်အကြာနိုင်ယာတက်စကန်ကိုပြန်လည်တင်ပိုက်လိုက်တဲ့အတွက်ဖကန်သွားလမ်းပေါ်မှာစစ်ကောင်စီတက်စကန်တွေကင်းစင်လာပြီးဖြစ်ပါတယ်လက်ရှိမြကျင်းနာဖားကန်လမ်းပေါ်မှာကာမိုင်းမြို့ပြည်ဟာစစ်တပ်ကုန်းနဲ့ဖားကန်မြို့အဝင်သားမှာရှိတဲ့ရန်ချက်တက်စကန်နှစ်ခုသာကြန့်ရှိတော့တာဖြစ်ပါတယ်ခင်ဗျာမတူပီမျိုးနဲ့အခြေဆိုင် CDF မတူပီတပ်မဟာတဲ့အဖွဲ့ကချင်းပြည်စစ်စင်ရေးကိစ္စရပ်တွေအတွက်ချင်းညီနောင်အဖွဲ့နဲ့ပူးပေါင်းဆောင်ရွက်သွားမယ်လို့မနေ့ကထုတ်ပြန်ကြေညာလိုက်ပါတယ်ဒီကြောင့်ပြည်စုံကိုတော့ခွနုတုံသတင်းဌာနက Slide for Cop ကသတင်းပေးပို့ထားပါတယ် CDF မတူပီရဲ့တော်လိုင်းရဲ့၃နှစ်ပြည့်နှစ်ပတ်လည်နေ့ဖြစ်တဲ့ဧပြီလ10ရက်နေ့ကစတင်ပြီးရှင်းပြစေရေးကိစ္စရပ်တွေနဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးအမျိုးသားတန်းတူရေးကိစ္စရပ်တွေကိုချင်းညီနောင်အဖွဲ့နဲ့ပူးပေါင်းဆောင်ရွက်သွားမယ်လို့ CDF မတူပြီးတပ်မဟာတဲ့အဖွဲ့ကဧပြီလ10ရက်နေ့မှာထုတ်ပြန်ပါတယ်ချင်းညီနောင်အဖွဲ့မှာ
အဖွဲ့ဝင်အဖြစ်ပါဝင်လာမှုနဲ့ပတ်သက်လို့စီဒီအမ်မတူပြီးတမတင်ရဲ့ပြန်ကြားရေးမှုကအခုလိုပြောပါတယ်ကျွန်တော်တို့ရဲ့ဒီရက်တိချက်တွေဒီစီးရေးနိုင်ငံရေးနိုင်စင်တွေရကျွန်တော်တို့ဒီချင်းညီနောင်နဲ့ပေါ့နော်အဲကျွန်တော်တို့ဒါတူညီမှုရှိတယ်ပြီးတော့လက်တွဲလှုပ်ဆောင်ဖို့ရှိတယ်အဲကြောင့်မလို့ကျွန်တော်တို့ကဒါကြောင်းရချင်းဖြစ်တယ်ပေါ့နော်ဒီနေ့ကျွန်တော်တို့၃နှစ်ပြည့်လည်းဖြစ်တယ်ပေါ့ဒီစီဒီအမ်မတူပြီးရဲ့ตรงนี้พี่นี่แหละဖြစ်တယ်ဆိုတော့ကျွန်တော်ဒီမှာပဲစက်တဲ့နဲ့ပေါ့ဟိုချင်းမြောင်ကို join ခဲ့တာပေါ့ CDM မတူပြီးတက်မှာတဲ့ညီလာခံကိုဧပြီလ3ရက်ကအောင်မြင်စွာကျင်းပအပြီးမှာရှင်းပြီးအတွင်းရှိတော်လိုင်းရင်လမ်းစဉ်တူညီတဲ့လက်နက်ကိုင်းအဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်ဖို့ဆုံးဖြတ်ခဲ့ပြီးနောက်ချင်းညီနောင်အဖွဲ့နဲ့အခုလိုလက်တွဲလိုက်ကြတာဖြစ်ပါတယ်ချင်းညီနောင်နဲ့အတူတော်လိုင်းရဲ့အခြေဟုံးမြင့်တင်ဆောင်ရွက်သွားမှာဖြစ်လို့ပြည်တွင်းပြည်ပရှိပြည်သူတွေအနေနဲ့စစ်လက်ဝိုင်းဝန်းကူညီပံ့ပိုးပေးကြဖို့ CDM မတူပြီးတက်မှာတဲ့ပြန်ကြားရေးမှုကတိုက်တွန်းထားပါတယ်ခုကျွန်တော်တို့ကအဲ့လိုပေါ့ကျွန်တော်တို့ပူးပေါင်းဆောင်ရွက်သွားမယ်ကြီးရေးအရှိန်မြင့်သွားမယ်ပေါ့လေကျွန်တော်တို့ကဒီလအတွင်းစတင်လိုက်တဲ့ဒီ operation လည်းရှိသလိုဆက်တိုက်ပေါ့နော်ဒီနေ့ပြင်းပြပြဖြစ်ဒါမှပြီးသေးပေါ့စစ်ကောင်စီမြို့ကျုပ်ပြီးသေးကျွန်တော်တို့ကဆက်တိုက်ဒါမနာတမ်းပေါ့နော် operation တွေလုပ်သွားဖို့ရှိမယ်ပေါ့အဲအကြောင်းမလို့ဒါဒီပါပြည်သူတွေနေနဲ့လည်းသူရှင်တွေနဲ့လည်းဆက်လက်ပံ့ပိုးကူညီဖို့ကျွန်တော်အနေနဲ့ဒါကျွန်တော်တို့အနေနဲ့တမတိကိုစားအမြတ်တရခံပါတယ်လို့နော်တော်လိုင်းရင်၃နှစ်ပြည့်ကာလမှာမတူပြည်မျိုးနယ်အတွင်းမတူပြည်မျိုးပေါ်စစ်ကောင်စီစခန်းတွေမှာအပကြံကျဲလက်ဒေတာတွေကို CDM မတူပြည်ရဲ့ထင်းချုံနယ်မြေအဖြစ်လုံဆောင်နိုင်ခဲ့တယ်လို့ဆိုပါတယ်ချင်းပြည်နယ်မှာချင်းလန်းကောင်စီ CC နဲ့ဂျာကာလာချင်းအမျိုးသားအတိုင်းမင်္ဂန်ကောင်စီ ICNCC တို့ရဲ့ချင်းတော်လိုင်းရင်အင်အားစုတွေကြောင့်နိုင်ငံရေးတဘောထားကွဲလွန်မှုတွေကြောင့် CDM မတူပြည်တပ်ဖွဲ့ဟာလည်းတပ်မနှစ်ခုအဖြစ်ပြင်ဆင်ဖွဲ့စည်းခဲ့ရတာဖြစ်ပါတယ် CDM မတူပြည်တပ်မတက်မှာတပ်ရင်း1နဲ့တပ်ရင်း5တက်မနှစ်မှာတော့တက်ရင်2တက်ရင်3တက်ရင်4နဲ့အတက်တက်ရင်6တို့ပါဝင်ပြီးချင်းလန်းကောင်စီချင်းပြည်အစိုးရနဲ့ပူးပေါင်းဆောင်ရွက်သွားကြမှာဖြစ်ပါတယ်အခုချင်းညီနောင်နဲ့မှာဇူမီဖက်ဒရယ်အစည်းအရုံး PDS ဇိုလန်ချင်းမျိုးသားအဖွဲ့ချုပ် CNDF ချင်းမျိုးသားကောင်စီမင်ဒက် CDF မင်ဒက်မရနေမီအုပ်ချုပ်ရေးကောင်စီ MDF နဲ့ CDF ကပလက်တို့ပါဝင်ပြီးမနေ့က CDF မတူပြီးတက်မတက်ကလည်းပူးပေါင်းပါဝင်လာတာဖြစ်ပါတယ်မွန်ပြည်နယ်မှာစစ်ဘေးရှောင်ပြည်သူတွေကိုကူညီပေးနေတဲ့ဒေါက်တာအောင်နိုင်ဦးကိုစစ်ကောင်စီကဖမ်းဆီးလိုက်ပါတယ်။ဒီကြောင့်အပြည့်စုံကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောင်ကဆက်ပြီးတင်ဆက်ပေးပါမယ်ရှင်။မွန်ပြည်နယ်ချက်မျောမြို့နယ်ကစစ်ဘေးသည့်ဒေသခံပြည်သူတွေကိုလိုက်လံကူညီဆောင်ရွက်ပေးနေတဲ့မွန်ပြည်နယ်လွှတ်တော်သူဥက္ကဋ္ဌဟောင်းဒေါက်တာအောင်နိုင်ဦးကိုစစ်ကောင်စီကဖမ်းဆီးစစ်ဆေးနေတယ်လို့ဆိုပါတယ်။လွန်ခဲ့တဲ့ဧပြီလ10ရက်နေ့နာနဲ့9နာရီခန့်အချိန်မှာကျင့်မျိုးမျိုးနယ်ကော့တက်ကော့စောကျေးရွာမှာကြန့်ရှိနေတဲ့စစ်ဘေးရှောင်ပြည်သူတွေကိုတော်ရကူညီဖို့နေအိမ်ကနေကားနဲ့ထွက်လာတဲ့တောက်တာအောင်နိုင်ဦးကိုအထရန်တသားအလုံးမော်လမြိုင်စစ်မှုဆောင်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကဖမ်းဆီးထိန်းသိမ်းတာဖြစ်တယ်လို့ကနဦးကျွဲရရှိထားပါတယ်စစ်ဘေးရှောင်တွေလိုအပ်တဲ့ရိတ်ခါတွေစားစရာတွေကူညီပို့ဆောင်ပေးနေတဲ့တောက်တာအောင်နိုင်ဦးကိုစစ်တပ်ကတော်လိုင်းရဲ့အဖွဲ့တွေကိုထောက်ပို့လုပ်နေတယ်ဆိုပြီးတော့ဖမ်းဆီးလိုက်တာဖြစ်တယ်လက်ရှိကျက်မြောဒေတာအတွင်းစစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်တာလေကြောင်းတိုက်ခိုက်မှုတွေရှိနေတာကြောင့်စစ်ပေးရှောင်ရတဲ့ဒေသခံပြည်သူတွေကိုတတ်ဆွန်းသမျှပါဝင်ကူယူဆောင်ရွက်တာဖြစ်ပြီးတော့မြင့်တီတော်လာရဲ့အဖွဲ့အစည်းနဲ့ပတ်သက်နေတာမရှိဘူးလို့လည်းအထက်ပါတွင်ရေးမြစ်ကဆက်လက်ပြောထားပါတယ်။လက်ရှိအခြေအနေအထိဒေါက်တာအောင်နိုင်ဦးကပြန်လွတ်လာခြင်းမရှိသေးသလိုမြင့်တီနေရာတွင်ထိမ့်ထိမ့်စစ်ဆေးနေတယ်ဆိုတာကိုလည်းမသိရသေးဘူးလို့ပြောထားပါတယ်။စစ်ကောင်စီကစစ်ပေးရှောင်ကူညီသူတွေကိုပါမချန်ဖမ်းဆီးထိမ့်သိမ်းတာပြုလုပ်နေတဲ့အတွက်ကြည့်ရော်အတွင်ပိတ်မိနေတဲ့စစ်ရှောင်များအတွက်လည်းအခက်ခဲဖြစ်သွားနိုင်တယ်လို့ကျင့်မျောဒေတာခန်တွေကပြောဆိုနေကြပါတယ်ဒေါက်တာအောင်နိုင်ဦးကတော့2030 2015နဲ့2020ထွေထွေရွေးကောက်ပေါ်တွေမှာမွန်ပြည်နယ်6ဆောင်မြို့နယ်မဲစန္ဒနယ်အမှတ်1မှ3ချိန်ဆက်တိုက်အနိုင်ရခဲ့ပြီးတော့ NLD ဆိုရလက်ထက်မှာမွန်ပြည်နယ်လှုပ်တော်သူဥက္ကဋ္ဌအဖြစ်တာဝန်ယူထမ်းဆောင်ခဲ့သူတူလည်းဖြစ်ပါတယ်ရှင်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။